ยามาเยพีเชมโอตัวตัดสายเนตุเรอาลงป่าวเนแต่ในงานล้อเส้นในงานยิสุนุเวชลาเอาอดีกาจูปันตัวเมลุอาเซียนและจะอุทาดาวอยู่ทาร์เรอินโดนีเซียในงานงานเบียวสุไลปารีมันนี้ก็จากาตามาซาติ่งเชมปารีอาเซียนในงานย้ายวันจีมยาเส้นซีเอวีปัตมานีอภิษฎินซาเชนเลมบอยมาอินโดนีเซียในงานย้ายวันจีรัตโนมาสุริกาเบียวเคดาบา Two important issues for conducive conditionOne is reducing violence and continuation of humanitarian assistance for all. Indonesia ni ne achat taung chat ko u sa pi lou saung me lo tu ga so ba re. Ta sai ne tu re a long pa win ne a myo ta a sin twei song su nwe yi patthama chi lan a ni ne lou ba me. A di lo phit la bo le ta sai ne tu re a long ne sa pi do chi kat saung yoe ni ba bi. Dutiya a ni ne twei song su nwe yi lan chang po pao la bo a thauk ku pyu me a che ni de phan di ba meนับพยองกิมูตีเศร้าเย่ตัวโซโลเชียอาจารย์พมุริยาปุเนลูตาเจนซานามูอากูญีเดปีในโมสุเรชันนัชกาเอ็มแดนยีจิบาริอินโดนีเซียนี่เนกุลันตมกายตันตมันปาวินไอนิเชนังงานีตัสสัญญาตชานังงานีเนเมียมาเยสุบังสังยวตัวเมลุพิโอเคบาริอินโดนีเซียนังงานอุทาพิสังยวเดปัทมาสงนังงานย้ายวันจีเดยันอาสงยีอสีเวมาမြန်မာစစ်ကောင်စီကိုရောမြို့သားညီညွတ်ရေးအစိုးရ NUG ကိုရောဖိတ်ကြားထားတာမရှိပါဘူး။အင်ဒိုနီးရှားနဲ့ NUG အစိုးရတို့ကြားမှာတရားဝင်တွေ့ဆုံဆွေးနွေးတာမရှိသေးဘူးလို့အမျိုးသားညီညွတ်ရေးအစိုးရ NUG သမ္မတရောင်ပြောခွင့်ရှိသူဦးကျော်စောကပြောပါတယ်။ဒီ stakeholder အကုန်လုံးနဲ့တွေ့မယ်ဆိုတော့နိုဝင်ဘာလတုန်းကလုပ်တဲ့ ASEAN ထုတ်ဖြေဆိုတော့ဒါဆုံးဖြတ်သွားတာ။အခုတော့ဒီအင်ဒိုနီးရှားနိုင်ငံကဒီဥက္ကဋ္ဌရာထူးတောင်းဝင်ပြည်ချောက်ဥက္ကဋ္ဌရာထူးတောင်းဝင်ပြီးတော့ဒီမှာပေါ့ဂျွန်းစီသူတို့ကအာဆီယံဖွဲ့ရေးကြတယ်မှာဟောတင်ရှားဆွေးနွေးတော့ပေါ့နော်ဆိုတော့အခုလိုမျိုးကျွန်တော်နဲ့တွေ့ဆုံမယ်ဆိုတော့ပြည်ဝင်တွေ့ဆုံမယ်ဆိုတော့ဟောအော်စတစ်ကိုရဆိုတော့ကျွန်တော်နားလည်တာတော့အန်ယူဂျီဟာဒီမှာပြည်သူ့ရဲ့ကိုယ်စားကိုစားသူ့ဆွာဖြစ်တဲ့ကြောင့်ပြမှာပဲဆိုတော့ပြည်ဝင်ထုမှာပဲဆိုတော့နားလည်ပါတယ်အခုဒီတော့ကျွန်တော်ဖြည့်ခွင့်မှုတွေတော့ရှိပါတယ်ဒါပေမဲ့အဲ့လိုမျိုးအော်အချင်းတော့မရှိသေးဘူးပေါ့ကျွန်တော်တင်ပြလောက်ပေါ့နော်ဆိုတော့ဟိုဒီမချောက်ခင်နဲ့ဟိုအဲ့လိုမျိုးဟိုတရားဝင်ဒီ publicly ဒီ NUG နဲ့ထုတ်ဆိုင်တဲ့ stakeholder အကုန်လုံးနဲ့ထူးထူးဆက်ဆံမှုတွေမချောက်ခင်ပေါ်လာမယ်လို့ပြောနေပါတယ်တနိုင်ငံလုံးအဆင့်နိုင်ငံရေးဆွေးနွေးပွဲဖော်ဆောင်မယ်လို့အင်ဒိုနီးရှားဘက်ကပြောနေပါတယ်ဒါအာဆီယံအနေနဲ့ဘာကိုဆုလုပ်တယ်လို့ထင်ပါတယ်ခင်ဗျာအဆင့် dialogue ဆိုပြီးသုံးလာတာအခုဒီကြားဒုညင်ချက်ပိုင်းမှာပေါ့နော်ဒုညင်ချက်တဲ့ဟုတ်ကဲ့ကြော်လာတာတင်ပြလာတာတွေတွေ့ရပါတယ်အဲ့ဒီဟာကိုကျွန်တော်တို့ဟာသူတို့အာဆီယံဖွဲ့ရင်းနေလဲပေါ့ဆိုလို့ရှင်ပေါ့ယူရတာလဲပါလဲဆိုကြအောင်လို့ဆောင်မဲ့အချက်တွေကျွန်တော်တို့ ਨੇ ဟာကျွန်တော်တို့ပုံနားလဲဟာအချိန်နဲ့ယူရမှာဖြစ်ပါတယ်NUG အစိုးရကအတိတ်ပဲဖွင့်ထားတဲ့ဒီတနိုင်ငံလုံးအဆင့်နိုင်ငံရေးဆွေးနွေးပွဲဆိုတာကရောဘယ်လိုပုံစံဖြစ်မလဲခင်ဗျကျွန်တော်တို့ဟာဒီပဲဖွင့်ဆိုတာကျွန်တော်တို့ရဲ့ NUG အစိုးရတော့ဒီမှာပြည်သူ့ရဲ့ဆန္ဒနဲ့ဖြစ်နေတဲ့ဟာအဲ့တော့ပြည်သူတို့လုံးမယ်နော်အဲ့တော့အကောင့်တွေပေါ်တယ်အဲ့ဒီ drug ကိုအဲ့ဒီ drug ကိုတော့ကျွန်တော်ကဥဆောင်ပြီးတော့လုပ်နေတယ်ဆိုတော့ဒီမှာပြည်သူတွေဆန္ဒတော့ဟောအဓိကကျွန်တော်ရဲ့ဆန္ဒအတိုင်းပြုကျွန်တော်လုပ်တော့မြမရေးဖြည့်ရှင်တဲ့နေရာမှာအရင်ကချမှတ်ထားပြီးသားဖြစ်တဲ့အာဆီယံဘုံသဘောတူညီချက်၅ချက်ကိုဆက်လက်ကင်ဆွဲသွားမယ်လို့အာဆီယံလက်ကျဥက္ကဋ္ဌတာဝန်ယူထားတဲ့အင်ဒိုနီးရှားကပြောပါတယ်မြန်မာစစ်ကောင်ဆောင်တွေနဲ့ဆွေးနွေးရအောင်အင်ဒိုထိပ်တန်းဗိုလ်ချုပ်တယောက်ကိုမြန်မာနိုင်ငံဆေလွတ်မယ်လို့အင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုကလည်းကြီးခဲ့တဲ့ရက်ပိုင်းမှာပြောဆိုထားပါတယ်အားလုံးပါဝင်တဲ့တနိုင်ငံလုံးအဆင့်နိုင်ငံရေးဆွေးနွေးပွဲဖြစ်အောင်ကြိုးပမ်းမယ်အင်ဒိုနီးရှားရဲ့မျှော်လင့်ချက်ဘလောက်ဖြစ်နိုင်ပါသလဲစစ်ကောင်စီကတော့အကြမ်းဖက်အဖွဲ့အစည်းလို့သူတို့ကြေညာထားတဲ့ NUG အစိုးရနဲ့မတွေ့ဆုံမှုအင်ဒိုနီးရှားကိုတောင်းဆိုထားပါတယ်စစ်အာဏာရှင်ကိုစန့်ကျင်တော်လှန်နေကြတဲ့သူတော်တော်များများကလည်းစစ်ကောင်စီနဲ့တွေ့ဆုံဆွေးနွေးဖို့မလိုဘူးလို့ပြောထားကြပါတယ်တကယ်လို့မဖြစ်မနေဆွေးနွေးကြမယ်ဆိုရင်တော့စစ်ကောင်စီဘက်ကအကြမ်းဖက်မှုတွေရပ်ဖို့နိုင်ငံရေးကနေလုံးဝစုပ်ခွာဖို့2008ဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်သိမ်းဖို့လူသားချင်းစာနာမှုအကူအညီတွေအတားအဆီးမရှိခွင့်ပြုဖို့ဆိုတဲ့အချက်လေးချက်ကိုသဘောတူမှာဖြစ်နိုင်မယ်လို့ NUG ယာယီသမ္မတကထုတ်ဖော်ပြောထားဘူးပါလေပြီးခဲ့တဲ့နှစ်ကအာဆီယံဥက္ကဋ္ဌအဖြစ်ဆောင်ရွက်ခဲ့တဲ့ကမ္ဘောဒီးယားနိုင်ငံဟာလည်းအားလုံးပါဝင်တဲ့တွေ့ဆုံဆွေးနွေးရေးဖြစ်လာဖို့ကြိုးပမ်းခဲ့ပေမဲ့မအောင်မြင်ခဲ့ပါဘူးအာနာသိန်းစစ်ကောင်စီဘက်ကလည်း2008ဖွဲ့စည်းပုံကိုမဖြတ်ရစစ်ကောင်စီကိုမဖြတ်သိမ်းရအစားမထိုးရဆိုတဲ့အချက်တွေကိုကင်ဆယ်ထားတာကြောင့်
นับพัดดาวสุจัดดีฮะกว่าหันลงนามโอเอ็นยูกิอาสุยานเนสก้าองศิโรจาสุนุยฮะเคยเนโลกับมอริยานังเงี้ยมีมานังเงี้ยสายอาเซียนทูโกสเลยฮาวงาอินโดนีเซียก็ช่วยปีเดียเซียนคันลามาพบยาเคบาริกเนี่ยจะนอสอบพูดว่าบ้าว่าเช่นนั้นดีสิการีเตรียมไปปุ่นไหลได้บ้า